ကျွန်တော်တို့ပြီးခဲ့တဲ့ဗီဒီယိုမှာ production နဲ့ပတ်သက်ပြီးတော့ဒီရုပ်ရှင်တစ်ခုပြုလုပ်ခြင်းဗီဒီယိုတစ်ခုပြုလုပ်ခြင်း film making တစ်ခုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အပိုင်း၃ပိုင်းရှယ်လို့ပြောခဲ့ပါတယ်နံပါတ်၁ပိုင်းကတော့ pre-production မှာနံပါတ်၂ကတော့ production မှာနံပါတ်၃ကတော့ post production ဖြစ်ပါတယ်ဒီပိုင်းတွေမှာသူ့နေရာနဲ့သူသူ့ခန္ဓာနဲ့သူလှုပ်ဆောင်ရမယ်လှုပ်ဆောင်ချက်တွေအသေးသေးရှိကြပါတယ်နံပါတ်1နည်းနည်းပြောပြရမယ်ဆိုရင်ကျွန်တော်က preparation အကြောင်းကိုပြောမှာဖြစ်ပါတယ် preparation ဆိုတာဘာလဲမိတ်ဆွေတို့တိကျမှာပါဘယ်ရာမဆိုအရာတစ်ခုလောက်တော့မယ်ဆိုရင်လုံးမဲ့အရာရဲ့ဥတီချက်ကြီးရွယ်ချက်ရှိရပါတယ်အဲ့ဒီအတွက်ပန်းနိုင်ရှိရပါတယ်ပန်းနိုင်တစ်ခုကိုရောက်ဖို့အတွက်ဆိုရင်ကြိုတင်ပြီးတော့ပြင်ဆင်ရပါတယ်အခုဟာကကြိုတင်ပြင်ဆင်တဲ့အပိုင်းဖြစ်ပါတယ် preparation ဆိုတာရှင်းရှင်းလေးပါရိုက်ခွေးမလုပ်ခင်မှာကြိုတင်ပြင်ဆင်ခြင်းပါကြိုတင်ပြင်ဆင်ဖို့လိုအပ်တဲ့အရာတွေအရာတွေကိုကြိုတင်ပြင်ဆင်ကြပါမယ် okay preparation နဲ့မှာဘာတွေပါဝင်တာလဲပါဝင်တဲ့ချက်တွေကတော့အများကြီးရှိပါတယ်။အဲ့ဒီကမှအရေးကြီးဆုံး ਨੇ မဖြစ်မနေလောက်ရမယ်။အကြောင်းအရာတစ်ခုကိုကျွန်တော်ဒီနေ့ပြောပြပေးတော့မှာဖြစ်ပါတယ်။အဲ့ဒီကြောင့်မပြောပြခင်မှာတခြားပြောပြစရာလေးတစ်ခုရှိပါတယ်။ဒီ film making နဲ့ပတ်သက်ပြီးတော့ပေါ့အဲ့ဒါပါလဲဆိုတော့ကိုကဇလန်းတစ်ခုရိုက်တော့မယ်တခြင်းတစ်ပုတ်ရိုက်တော့မယ်ဇက်ကားတစ်ခုရိုက်တော့မယ်သို့မဟုတ်ဇလန်းတွဲရှည်ရိုက်တော့မယ်ဆိုရင်မဖြစ်မနေအဲ့ဒီအရာတွေအားလုံးရဲ့ story line လို့ခေါ်တဲ့ကြော်ယူရှိရပါပြောရမယ်ဆိုရင်တော့အပြေးသမားတယောက်ဟာပန်းနိုင်ကိုရောက်ဖို့ပြေးတယ်လို့ပါပဲမပြေးခင်မှာကျွန်တော်တို့ဟာကြိုတင်ပြင်ဆင်ရပါတယ်အဲဒါကို pre-production လို့ခေါ်ပါတယ်ကျွန်တော်တို့သွားချင်တဲ့နေရာရောက်ချင်တဲ့နေရာလှုပ်ချင်တဲ့အရာတခုလှုပ်ဖို့အတွက်အဲ့ဒီအရာဒီသွားချင်တဲ့နေရာဖြစ်စေလှုပ်ချင်တဲ့အလုပ်ဖြစ်စေအဲ့ဒါဒီဇလန်းတစ်ခုကြော်ယူတစ်ခုဖြစ်ပါတယ်အဲ့ဒီဇလန်းကြော်ယူတစ်ခုကိုကျွန်တော်တို့ကခွဲချမ်းစိတ်ဖြာပါမယ်ဘယ်လိုစိတ်ဖြာမလဲဆိုတော့ကုမာတခြင်းတစ်ပုတ်ရှိနေပြီအဲ့ဒါကို music video တစ်ခုဖြစ် MTV တစ်ပုတ်ဖြစ်ဖန်တီးခြင်းတယ်အဲ့လိုဖန်တီးတော့မယ်ဆိုလို့ရှိရင်တခြင်းတစ်ပုတ်ရှိနေပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့မှာတေချာရေရာခိုင်မာတဲ့ပန်းနိုင်သို့မဟုတ်ဇလန်းရှိသွားပါပြီဒီလိုဇလန်းရှိလာတဲ့အခါမှာကျတော့ဒီတိုင်းကြီးရိုက်လို့မရဘူးလားမေးစရာရှိပါမရပါဘူးအဲ့ဒီအတွက်
ကျွန်တော်တို့ကကြိုတင်ပြီးတော့ပြင်ဆင်ရပါတယ်။ဘာတွေပြင်ဆင်ရမှာလဲ။ဒီဇယ်လန်းကိုရိုက်ဖို့ဒီဇယ်လန်းရဲ့အသွားအလာဘယ်လိုရှိတယ်။အနိုင်အမြင့်အတက်ကြဘယ်လိုရှိတယ်။အဲ့ဒါတွေကိုဖန်တီးနိုင်ဖို့ဒီဇယ်လန်းကိုညွှန်ပြပေးမယ်။အညွှန်းတစ်ခုလိုအပ်ပါတယ်။အဲ့ဒါကိုတော့ကျွန်တော်တို့ကဇက်ညွှန်းလို့ခေါ်ပါတယ်ဗျာ။ Okay ဇက်ညွှန်းမရှိဘဲနဲ့ရောကျွန်တော်ရိုက်လို့မရနိုင်ဘူးလား။ချိန်ပြတာတစ်ခုကတော့လုံးဝလုံးဝမရပါဘူး။ဘာဖြစ်လို့မရတယ်လဲဆိုလို့ရှိရင်ကျွန်တော်တို့အပြေးပြိုင်ပွဲတစ်ခုမှာပြေးကြမယ်ဆိုကြပါဦးပြေးနေပြေးတော့မယ်ဆိုတဲ့အချိန်မှာပြေးလမ်းမရှိရင်ဘာလုပ်ပါလဲအပြေးပြိုင်ပွဲကွင်းနေမှာလိုင်းတားထားတာဘာဖြစ်လို့ထင်လဲကိုလိုက်နဲ့ကိုပြေးအောင်လို့လမ်းကြောင်းဆွဲပေးထားတာအဲ့ဒါအညွှန်းလေပြေးရမယ်အညွှန်းဘယ်ထိပြေးရမလဲပန်းနိုင်ထိရောက်အောင်ပြေးရမယ်ပန်းနိုင်ထိရောက်အောင်ပြေးဖို့အတွက်သူ့အကန့်နဲ့သူသွားဖို့အတွက်တာဆထွက်ဖို့အတွက်အကုန်လုံးကသူ့အညွှန်းနဲ့သူလေးကြီးပဲပြေးကျင်တဲ့တိုင်းပြေးလို့မှမရတာဒိုင်လူကြီးရဲ့အချက်ပေးတန်ကြားမှပြေးရမှာမဟုတ်ဘူးလားအဲ့ဒါလည်းအညွှန်းမယ်ကျွန်တော်တို့ဒီရိုက်ကူးရေးမှာလည်းအဲ့ဒီတိုင်းပဲကျွန်တော်တို့ကဇလန်းရိုက်တော့မယ်ရိုက်တော့မယ်ဆိုတာနဲ့အညွှန်းတစ်ခုကလိုလာပြီကိုယ်မှဇက်အင်ကြီးဘယ်လောက်ကောင်းနေကောင်းနေဇက်အင်ကြီးရှိပြီးတော့အညွှန်းမရှိရင်အလကားပဲလုံးဝရိုက်လို့မရဘူးအဲ့တော့မဖြစ်မနေဇက်ညွန်းကလူကိုလိုအပ်တယ်ဟုတ်ပါပြီဇက်ညွန်းကိုကျွန်တော်တို့ကရေးကြမယ်ဆိုကြပါလို့ဇက်ညွန်းရေးတဲ့အခါမှာကိုကိုယ်တိုင်ရောရေးလို့မရနိုင်ဘူးလားမေးစရာရှိပါတယ်မေးစရာဇညွန်းရေးတဲ့အတွေ့အကြုံရှိပြီးသားလူဇညွန်းနဲ့မစိမ့်တဲ့လူဆိုရင်တော့ရေးဘောကိုယ်တိုင်အဲ့ဒါဆိုကိုကျွမ်းကျင်နေရပဲလေကိုတိနေရပဲရေးဘောအဲ့တကယ်လို့စံတဝါဝါနဲ့ရေးရမယ်ဆိုရင်တော့ကိုတည်ထားတဲ့ဇက်အိမ်ဇလန်းကြော်ယူအားတွေအကုန်လုံးကတလွဲကြီးဖြစ်သွားလိမ့်မယ်ဘလောက်ထိအဖက်ဖြစ်လဲဆိုတော့ကျူတင်ပြင်ဆင်မှုမရှိတဲ့ဒီဇယ်လန်းဟာမရေရာမတည်ကြတဲ့ဇက်ညွှန်းဟာအချိန်တွေကိုပူကုန်စေလိမ့်မယ်ငွေတွေကိုပူကုန်စေလိမ့်မယ်လူအင်အားတွေကိုပူပြီးတော့ကုန်စေလိမ့်မယ်လူပူပင်မမ်းမယ်အဲ့လိုမဖြစ်အောင်တော့ကောင်းမွန်တဲ့ဇက်ညွန်းတစ်ခုရှိဖို့လိုအပ်တယ်တချင်းပဲရိုက်ရိုက်ဇက်ကားပဲရိုက်ရိုက်ဒီလိုကောင်းမွန်တဲ့ဇက်ညွန်းတစ်ခုရှိမနေဘူးဆိုရင်မိတ်ဆွေရိုက်ချင်တဲ့ဇလန်းသုံးမဟုတ်တချင်းဟာအစီအစဉ်ကြနေမှာမဟုတ်ပါဘူး။ကုန်ကြစိတ်လည်းပို့ပြီးတော့ကြီးမားသွားပါလိမ့်မယ်။အဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမှာလဲ။အဖြေကတော့ရှင်းရှင်းလေးပါ။ဘာလုပ်ရမှာလဲကျွန်တော်ပြောပြမယ်။ Professional ဇာညွန်ရေးဆရာဦးအလိုက်ပါတကယ်ကျွမ်းကျင်တဲ့လူသူ့အလုပ်သူလုပ်ပါစေ
อะถ้าสุยตีจาไขมาเดอัญญูนี่ชื่อนี่บิผิดแต่ตัวกูโลยาป้านไหนกูล้วยเลยกูช่อๆมั่วๆยောက်ป่าเลยไอ้หลูยောက်ผู้ตัวအချိန်ကုန်သက်တာမယ်ငွေကုန်သက်တာမယ်လူပင်မသက်တာမယ်ပေါ့ဗျာကျွန်တော်ရောဘယ်လိုရိုက်တယ်လဲဇညုံကိုကျွန်တော်ဘယ်လိုလုပ်တယ်လဲအဲ့အတွက်ကျွန်တော်ပြောပြပါမယ်ကျွန်တော်မှာ professional ဇညုံရေးဆရာတွေရှိပါတယ်လိုအပ်ရင်လိုအပ်တယ်လို့သူတို့ကိုခေါ်ပြီးတုံးပါတယ် client set ဒီတဲ့အချိန်တောင်မှသူတို့လိုအပ်တယ်ဆိုရင်အပခေါ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရိုက်ကူးရေးကျွမ်းကျင်တယ်အရင်းရင်းကျွမ်းကျင်တယ်ဘလို့ပဲကျွမ်းကျင်ပြီးဖြစ်စေဇညုံရေးရတာကျွန်တော်မကျွမ်းကျင်ပါဘူးမရေးတတ်ဘူးလားဆိုတော့ကျွန်တော်ရေးတတ်ပါတယ်ဒါပေမဲ့ကျွန်တော်ဟာ professional မဟုတ်လို့ပါကို professional ကိုအလေးထားတာပါသူများရဲ့ professional ဝင်ပြီးမဆွတ်ဖက်ပါဘူးအဲ့တော့ကျွန်တော်ထက်ကျွမ်းကျင်တဲ့လူကိုခေါ်သွားပါတယ်ကျွန်တော်ထက်ကျွမ်းကျင်တဲ့လူနဲ့အလုပ်လုပ်ပါတယ်အဲ့လိုအလုံးလုံးတဲ့အတွက်နံပါတ်1အချိန်ကုန်တက်တာပါတယ်နံပါတ်2မလိုလားအပ်တဲ့ကုန်ကျစရိတ်တွေမရှိတော့တဲ့အတွက်ငွေကုန်တက်တာပါတယ်နံပါတ်3ထက်ခါလုံနေရတာမဟုတ်တဲ့အတွက်ဟိုဟာမိကျန်နေတာဒီဟာမိကျန်နေတာဟိုစင်းငါဟိုလိုလွဲသွားတာဒီစင်းကဒီလိုလွဲသွားတာတွေမဖြစ်တော့တဲ့အတွက်လူအပင်ပန်းတတပါတယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ကမနေတတသွားပါဘူးသုံးလေးစားလောက်ကုန်ကြမယ်ကုန်ကြစိတ်ကိုတခါတည်းရှော့ချလိုက်တဲ့သဘောပါပဲမိစေရရကူရေးဘလောက်ပဲကျွမ်းကျင်နေပါစေ preparation မှာမကျွမ်းကျင်အချိန်ကုန်ငွေကုန်လူပင်ပန်းနေဦးမှာပါပဲအဲ့တော့ပြောပြချင်တာပရီပရက်ရှင်မှာဒီကဏ္ဍလေးဟာအရင်အရေးပါပါတယ်ကို့မှာဇလန်းတစ်ပုဒ်ရှိနေတယ်ဇာကြောင်းတစ်ခုရှိနေတယ်ရိုက်ဖွာတစ်ခုခုရှိနေတယ်အဲ့အတွက်လိုအပ်တာဒီဇန်ညွန်ရေးပါကိုမရေးတတ်ဘူးဆိုရင်ရေးတောင်အသင်မှာသို့မဟုတ်ကျွမ်းကျင်တဲ့သူတွေစီမှာအလုပ်အပ်ပါအဲ့ဒါဆိုရင်နောက်ထပ်လာမဲ့လုံဆောင်ရမဲ့ပလန်တွေမန်နေဂျမန့်တွေအတွက်ကုန်ကျစရိတ်တွေတက်တာသွားပါလိမ့်မယ်ဒီဟာကတော့ preparation ကဏ္ဍတွေကဇက်ညွှန်းရဲ့အကြောင်းပဲဖြစ်ပါတယ်โอเคဒီနေ့တော့ဒီလောက်ပါပဲတခြားလိုအပ်တာများရှိခဲ့ရင်တခြားသိကျင်တာများရှိခဲ့လို့ရှင် comment box မှာတစ်ချက်လောက်ရေးပေးပါပြီးတော့ဒီ video လေးကိုကြိုက်နေတတ်တဲ့ဆိုရင် like and share ပြုလုပ်ပေးပါကိုသိတယ်လို့ကိုရဲ့မိတ်ဆွေတွေကိုလည်းသိအောင်ကျေးဇူးပြုပြီးတော့တစ်ချက်မျှဝေပေးပါကျွန်တော်အခုပြောပြသွားတာတွေကဗီဒီယိုထုတ်လို့ချင်မှာမူဂျိုအဆင့်ပဲရှိပါတယ်အခြေခံလေးတွေပါဒီအခြေခံလေးတွေသိထားပြီဆိုရင်တော့နောက်ထပ်လာမယ် Pro level Semi Pro level တွေကိုအလွယ်တကူတက်လှမ်းသွားနိုင်မှာဖြစ်ပါတယ်
ဒီအခြေခံလေးတွေအရင်ရေးကြည့်ပါတယ်ကျွန်တော်အခုပြောပြပေးနေတာကအခြေခံကြမူဂျူအဆင့်ရုပ်ရှင်ထုတ်လုပ်ခြင်းမှာဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုများမှာလည်းကျွန်တော်တို့တွေပြန်လည်ဆုံတွေ့ကြပါအောင်မယ်အားလုံးကိုကျေးဇူးတင်ပါတယ်